မင်္ဂလာဇေဝိအတွင်ကရွှေပြေဆောင်ဈေးမှာပူးတွဲလူနာ၃ယောက်အတွက်ရှိပြီးတဲ့နောက်ရွှေပြေဆောင်ဈေးနဲ့မင်္ဂလာဇေတိကိုပိတ်လိုက်တယ်လို့မင်္ဂလာတောင်ချုံမြို့နယ်ပြည်သူ့လွတ်တော်ကကိုစလေဒေါ်ဖြူဖြူတင်ကဒီဝပီကိုပြောဆိုပါရယ်အခုရပိုင်းမှာပိတ်လိုက်တာဖြစ်ပြီးရော့ကထိန်ချုံမှုအခြေအနေပေါ်မူတည်ကဈေးပြန်ဖွင့်မဖွင့်ကိုဆော်ရွက်တော့မယ်လို့ဆိုပါတယ်မင်္ဂလာတောင်ချုံမြို့နယ်အတွင်မှာရှိနေတဲ့မင်္ဂလာဇေဝင်းထဲမှာရွှေပြေဆောင်ဈေးမင်္ဂလာမွန်ဈေးရွှေမင်္ဂလာဈေးနဲ့ မင်္ဂလာဈေးတရုတ်ရှိပြီးအဲ့ဒီဈေး၄ခုထဲကနှစ်ဈေးကိုပိတ်လိုက်တာပါ။တန်တဲ့မင်္ဂလာမွန်ဈေးနဲ့ရှင်မင်္ဂလာဈေးတွေမှာတော့စားတောက်ကုံနဲ့ဈေးဆိုင်တွေပဲဖွင့်ဝွင့်ပေးထားပါတယ်ခင်ဗျာ။